လူတိုင်းလူတိုင်းလောလောပြီးငွေရှာကြရတယ်နေတိုင်းပဲဒီငွေတွေကိုပြန်သုံးနေကြရတယ်ကိုလိုအပ်တာတွေရောကိုလိုချင်တာတွေရောဒီဝင်ငွေတွေတဲကပဲပြန်သုံးရတယ်ငွေကိုရေလိုသုံးနိုင်တဲ့သူရှိသလိုမလောက်မငှနဲ့မသုံးနိုင်တဲ့သူတွေလည်းရှိတယ်ကိုရတဲ့ငွေနဲ့ပြန်သုံးတဲ့ပမာဏတူနေတဲ့သူမျိုးလည်းရှိတယ်မိတ်ဆွေရောဘယ်လိုလူမျိုးလဲကိုရှာလို့ရတဲ့ငွေထက်ပိုမသုံးချင်ဘူးလားငွေပိုသုံးချင်ပိုရှာရမှာပေါ့လက်ရှိဝင်ငွေထက်ပိုကောင်းပိုများလို့ရမှာပေါ့ဒါဆိုရင်လက်ရှိလုံမှာလာလာတူအောင်တများထက်ပို့ပြီးတော့ကြိုးစားရမှာပေါ့ဒါမှမဟုတ်အခုလုံနေတဲ့အလုပ်ပြင်နောက်လုံတစ်ခုထပ်လုပ်လေအခုအလုပ်ပြင်နောက်လုံတစ်ခုထပ်လုပ်ရမယ်ဟုတ်လားဒါဆိုရင်အဲ့ချိန်တောင်ရှိမှာမဟုတ်တော့ဘူးဟာပင်ပန်းလိုက်တာအလုပ်ပို့လို့ရမယ်နီးလန်းပြင်တခြားနီးလန်းရောမရှိတော့ဘူးလားတတတသာနဲ့ပေါ့ကာရိုဆန်အဆူစိတ်ကလူတိုင်းကိုကူညီဖို့ရောက်လာပါပြီမိတ်ဆွေတို့အလုပ်လုပ်ပါငွေရှာပါသုံးပါငွေကုန်တက်တာအောင်ကိုင်ရိုဆန်အဆူစိတ်ကရအောင်ကူညီပေးမယ်လေမကောင်းဘူးလားကိုင်ရိုဆန်အဆူစိတ်ကဘလို့ကူညီပေးမှာလဲမသိချင်ဘူးလားလူတိုင်းအလုံးလုံးလိုကြတယ်မြန်မာလူမျိုးတိုင်းအလုံးတစ်ခုတည်းပို့လို့ကြတယ်တယောက်ရဲ့အောင်မြင်မှုကိုတခြားတယောက်ကိုညှဝေပေးတယ်တယောက်နဲ့တယောက်ကူညီကြတယ်ဒါရီဟာမြန်မာဒလိထုံးစံနေပါဒီလိုလုံရိုးလို့စင်မြန်မာဒလိထုံးစံနေဟာဒီခေတ်ကြီးနဲ့အံဝင်ခွင့်ကြဖြစ်နေပါပြီဘာကြောင့်လဲဒီခေတ်ကအင်တာနက်ခေတ်လေသတင်းတွေစုံတဲ့အချက်လက်တွေမျှဝေကြတယ်အင်တာနက်ယဉ်ကျေးမှုပေါ့ကဲကာရိုဆန်ဆူစိတ်ကတော့ Innovative Business Networking Company ပါ JW Group ရဲ့ Alliance Company ဖြစ်ပြီးတော့မြန်မာနိုင်ငံအတွက်တရားဝင်ကိုယ်စားလှယ် Company ဖြစ်ပါတယ်ကျွန်တော်တို့ Company ဟာမြန်မာနိုင်ငံသားတွေရဲ့လူနေမှုအဆင့်တန်းကိုမြင့်တက်အောင်ကူညီပေးသွားမှာပါတစ်ဖက်ကလည်းကုန်ပစ္စည်းထုတ်လုပ်မှုများနဲ့ဝန်ဆောင်မှုလုပ်ငန်းများဖွံ့ဖြိုးတိုးတက်လာအောင်ကူညီသွားမှာပါ2015ခုနှစ်မှာမြန်မာနိုင်ငံဟာအလဲလက်နှိမ့်ကြတဲ့ဝင်ငွေရှိသူများနေထိုင်တဲ့နိုင်ငံဖြစ်သတ်မှတ်ခံထားရပါတယ်အဆင့်တန်းကြီးကုန်ပစ္စည်းများနဲ့ဝန်ဆောင်မှုများဟာထုတ်လုပ်မှုကုန်ကျစရိတ်မြင့်မားတာကြောင့်ထုတ်လုပ်ရောင်းချသူများအနေနဲ့ဝယ်နိုင်သူနည်းပါးတဲ့ဈေးကွက်တွေကိုမတင်ပို့လိုပါဘူးဒါကြောင့်မြန်မာနိုင်ငံသားများအနေနဲ့အဆင့်မြင့်လူအသုံးဆောင်ပစ္စည်းတွေကိုအသုံးပြုနိုင်ဖို့ခက်ခဲသွားပါပြီဒါဟာနှစ်ဖက်စလုံးတက်မကောင်းပါဘူးကျွန်တော်တို့ company ကဒီခက်ခဲကိုဖြေရှင်းပြီးရောင်းသူရောဝယ်သူပါအဆင်ပြေစေမယ်နီးလန်းများကိုဆောင်ရွက်ပေးသွားမှာပါ word of mouth လို့ခေါ်တဲ့တစ်ဆင့်စကားတစ်ဆင့်ကြော်ညာဟာရောင်းသူဝယ်သူနှစ်ဖက်လုံးအကျိုးမြတ်ခံစားနိုင်တဲ့ win-win situation ဖြစ်ပါတယ်ဒီခေတ်မှာအကျိုးမြတ်အများဆုံးဖြစ်တဲ့ Facebook Viber Instagram အစရှိတဲ့ internet application တွေကိုလူတိုင်းသိကြပါတယ်ဒါတွေကိုသင်ဘယ်ကသိတာပါလဲဒင်းစာဂျာနယ် TV ကြော်ညာတွေကသိတာလားသင်မိတ်ဆွေတွေပြောလို့သင်သိတာလားနောက်ပြီးတော့သင်ကိုယ်တိုင်ကဒီ application တွေအကြောင်းကိုအသိပ္ပံရောက်ကိုပြောပြီးသွားပြီလေဒီ word of mouth လို့ခေါ်တဲ့တစ်ဆင့်စကားတစ်ဆင့်ကြော်ညာဟာဘလောက်ထိရောက်လဲဆိုတာပြန်ဆန်းစစ်ကြည့်ရအောင်သင်ပစ္စည်းတစ်ခုကိုသုံးလို့ကြိုက်သွားရင်အသိမိတ်ဆွေ၃ယောက်ကိုပြန်ပြောပြရဲဆိုပါစို့သူတို့ကနောက်သူတို့အသိ၃ယောက်ကိုပြောပြမယ်နောက်အဲ့ဒီလူတွေကနောက်ထပ်၃ယောက်ကိုထပ်ပြောပြမယ်ဒါဆိုရင်သင်ပြောတဲ့စကားတစ်ခွန်ဟာလူပ္ပံရောက်တည်သွားပြီလေတယောက်က၃ယောက်3ယောက်က6ယောက်6ယောက်က28ယောက်28ယောက်က81ယောက်ကဲတင်ကြော်ညာပေးလိုက်တာတင်ဒီ application တွေကနေဘာညာပြင်ရမှာလဲတင်ကိုသူတို့တွေကဈေးလဲလျှော့မပေးဘူးငွေလဲပြန်မအမ်းဘူးတင်ဘာအကျိုးမြတ်မှပြန်မရပါဘူးဒါကြောင့်ကျွန်တော်တို့ company က IPP လို့ခေါ်တဲ့ Integrated Business Partner ဒီစနစ်ကိုယူဆောင်လာတာပါကျွန်တော်တို့ company ကနေဈေးကွက်တဲ့လုပ်ငန်းရှာဖွေသူများကအဆင့်တန်းမြင့်ကုန်ပစ္စည်းထုတ်လုပ်သူများနဲ့ဝန်ဆောင်မှုများကိုရှာဖွေပြီးတော့ IPP များဖြစ်လာအောင်စီရင်သွားမှာဖြစ်ပါတယ်။ပြီးရင် IPP လုပ်ငန်းများနဲ့ဝန်ဆောင်မှုများကို G-Quine Business Community နဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်။ IPP များက G-Quine Business Community နဲ့အားပေးမှုရရှိပြီးတော့ Word of Mouth နည်းစနစ်နဲ့ဖောက်သည်သည်များအလင်းမြန်ရရှိလာမှာဖြစ်ပါတယ်။IPP များမှာလည်း G-Coin Business Community Member များကို Cash Back များပေးခြင်း၊ငွေပြန်အမ်းခြင်း၊အထူးအခွင့်အရေးများပေးခြင်း၊ဝန်ဆောင်မှုကောင်းများပေးခြင်းနဲ့နှစ်ဦးနှစ်ဖက်အကျိုးရရှိလာမှာဖြစ်ပါတယ်။ဒီလိုအကျိုးမြတ်ရရှိလာဖို့အတွက် G-Coin Business Community Member ဖြစ်ဖို့လိုပါတယ်။ G-Coin ဆိုတာ JW Groups ကဦးဆောင်ပြီးထုတ်လုပ်လိုက်တဲ့ Digital Token ဖြစ်ပါတယ်။Kairos and Associates ဟာ JW Groups ရဲ့မြန်မာပြည်တူတဲ့ကိုယ်စားလှယ်ဖြစ်ပါတယ်။ JCoin Business Member ဖြစ်ဖို့အတွက် JCoins Bundle အမျိုးအစား1မျိုးကိုဝယ်ဖို့လိုပါတယ်။မြန်မာဝယ်လေပိုတန်လေပဲ။မြန်မာဝယ်လေပိုပြီးအကျိုးမြတ်များလေပါပဲ။လေလေမြင့်တဲ့ Member က Cashback ပမာဏများများနဲ့အခွင့်အရေးများများရရှိမှာဖြစ်ပါတယ်။ JCoin Member တိုင်းရဲ့ Smartphone များမှာ JCoin Application နဲ့
personal ID များကိုသတ်မှတ်ပေးထားမှာဖြစ်ပါတယ်။ဂျေကွိုင်းမမများဟာ IBB ဆိုင်များကိုသွားရင်မမများရဲ့ personal ID တွေကိုကြည့်ပြီးတော့ဆိုင်များ cashback ပေးခြင်းအခြားအထူးခွင့်ရများပေးခြင်းတို့ကိုရရှိမှာဖြစ်ပါတယ်။ဒါအပြင် 1 ဂျေကွိုင်းဟာ 1 US ဒေါ်လာနဲ့ညီမျှပါတယ်။ဂျေကွိုင်းကို JW Group နဲ့ချိတ်ဆက်ထားတဲ့နေပယ်မျိုးစုံမှာသုံးနိုင်ပါတယ်။ဥပမာသင်ဟာ JW Groups နဲ့ချိတ်ဆက်ထားတဲ့ပြည်ပနိုင်ငံကသင်တန်းတစ်ခုမှာတက်ချင်နေဆိုပါစို့။သင်တန်းကြီးက US ဒေါ်လာ4000ဆိုပါစို့။သင်ဟာ ဂျေကွိုင်း Community က Gold Club Member တူဖြစ်တဲ့ဆိုရင်သင်တန်းကြီး60ရာခိုင်နှုန်းကို ဂျေကွိုင်းနဲ့ပေးချေနိုင်ပါတယ်။ US ဒေါ်လာ4000ရဲ့60ရာခိုင်နှုန်း US ဒေါ်လာ2400ဖြစ်ပါတယ်။ဒါကြောင့်သင်ရဲ့စုစုပေါင်းကုန်ကြမ်းငွေကတော့US ဒေါ်လာ2600သာကုန်ကြတော့မှာဖြစ်ပါတယ်။ဒါအပြင်သင်မှာနောက်လိုတဲ့နေရာမှာသုံးနိုင်တဲ့ ဂျေကွိုင်း600ကျပ်မှသေးတယ်။ ဂျေကွိုင်းကိုဘွယ်ပဲနဲ့လည်းတခြားနည်းလမ်းများနဲ့လည်းရနိုင်ပါတယ်။ ဂျေကွိုင်းမမများမှာ IBP ထုတ်ကုန်များနဲ့ဝန်ဆောင်မှုများကိုအသုံးပြုတဲ့အခါမှာ cashback မယူဘဲနဲ့ ဂျေကွိုင်းပြန်ရနိုင်ပါသေးတယ်။ဥပမာသင်ဟာ JW Groups နဲ့ချိတ်ဆက်ထားတဲ့ Tourism Company တစ်ခုနဲ့ဆက်သွယ်ပြီးတော့စင်ကာပူကိုလည်သွားမယ်ဆိုပါစို့ Travel Package က US ဒေါ်လာ2500ကျမယ်ဆိုပါစို့သင်က cashback မယူဘူးဆိုရင်သင်သုံးတဲ့ US ဒေါ်လာ2500နဲ့ညီမျှတဲ့ ဂျေကွိုင်း2500ကိုသင်ပြန်ရမှာဖြစ်ပါတယ်။အခုလိုရရှိလာတဲ့ ဂျေကွိုင်းတွေကိုပထမဥပမာမှာပါတဲ့သင်တန်းတက်တဲ့အခါမှာပြန်သုံးနိုင်ပါတယ်။ Kairos and Susie Company က ဂျေကွိုင်း Network ကိုဆက်လက်ပြန့်ကျက်သွားမှာဖြစ်လို့ Thai, VNN, Cambodia အစရှိတဲ့နိုင်ငံတွေမှာလည်းသိပ်မကြခင်မှာ ဂျေကွိုင်းကိုကြဲကြဲပြန့်ပြန့်သုံးဆွဲနိုင်တဲ့နိုင်ငံတွေဖြစ်လာတော့မှာပါ။သင်မှာ ဂျေကွိုင်းများရှိပြီးတော့အသုံးမလိုသေးရင်လည်းစုထားပါ။ 1 ဂျေကွိုင်းဟာ 1 US ဒေါ်လာနဲ့ညီမျှပါတယ်။အသုံးလိုတဲ့အခါမှာဖြည့်ပြီးသုံးလိုက်ပါ Kairos and Associates Company နဲ့ ဂျေကွိုင်း Dari ဟာမြန်မာလူမျိုးတွေရဲ့ International ခြေတလှမ်းပါမိတ်ဆွေရောကျွန်တော်တို့အားလုံးနဲ့အတူလက်တွဲကြပါသလား Kairos and Associates Company ကလက်ကမ်းကြိုဆိုသွားမှာပါ